ကိုဗစ်ကာကွယ်ဆေးဝယ်ယူဖို့အလူငွေကြက်တန်းပေါင်း1000ကျော်နဲ့အမေရိကန်ဒေါ်လာ2000ကျော်ရထားပြီလို့အစိုးရကထုတ်ပြန်ပါတယ်။ကာကွယ်ဆေးဝယ်ယူရရှိရန်ပုံငွေစီမံခန့်ခွဲမှုဆက်ကော်မတီရဲ့အတိပေးကြေညာချက်ကိုပြန်ကြားရေးဝန်ကြီးဌာနကဖော်ပြထားတာပါ။မြန်မာစီးပွားရေးဘဏ်နေပြည်တော်မှာဖွင့်လှစ်ထားတဲ့ COVID-19 ကာကွယ်ဆေးဝယ်ယူရရှိရန်ပုံငွေမြန်မာကျပ်ငွေစည်းရင်းတဲ့ကိုကြက်တန်းပေါင်း 1126.854နိုင်ငံခြားငွေစည်းရင်းကိုအမေရိကန်ဒေါ်လာ 2.63 သန်းလှူဒန်းထားတယ်လို့သိရပါတယ်။ဒါဟာဇန်နဝါရီလ6ရက်ကနေ12ရက်ထိပြည်တွင်းပြည်ပအလူရှင်928ယောက်ကလှူဒန်းထားတာဖြစ်ပါတယ်။ COVID-19 ကာကွယ်ဆေးဝယ်ယူရရှိရန်ပုံငွေစီမံခန့်ခွဲမှုဆက်ကော်မတီကိုဒီဇင်ဘာလ30ရက်နေ့ကဖွဲ့စည်းလိုက်တာဖြစ်ပြီးနိုင်ငံတော်ကမတ်တီရန်ပုံငွေအမေရိကန်ဒေါ်လာသန်း250နဲ့ကျပ်သန်း1000စတင်ထည့်ဝင်ထူထောင်ထားတာဖြစ်ပါတယ်ခင်ဗျာ။